ရှုနာမနဲ့ကောင်းချီးပေးပါ၏ကိုရောတော်ပြီးတော့စီလိုက်ဟိုမိခင်ကြီးတဲ့တယောက်စီလိုက်ရဲ့ဟိုသူတို့ပရရှမဗျာဟိုသူတို့ရဲ့ဟိုမိသားစုတွေကရင်းဆိုင်ကြုံရရနေကြကြတယ်သူတို့ရဲ့ဟိုချွေးဆက်နေကြကြတယ်ပြေပန်းခဲ့ရရတယ်ကိုရောရှမဗျာဒီနေ့မှာကိုရောဆက်သွားတော့ကောင်းချီးပေးပါနဲ့ပြန်ပြီးရှင်းပါပေးတော့ပါမိခင်ကြီးကတော့ရဲ့ရှင်းနာမနဲ့ကောင်းချီးပေးပါမိခင်ကြီးတယောက်စီကိုချစ်ပါဒီနေ့မှာမိခင်ကြီးကတော့အထူးပဲဂုဏ်ပြုပါပါဗျာဟိုဒီကတော့ဘာဖြစ်ပြစေကိုချစ်ပြီးမှဒီစုပြီးယူဆိုင်ဖို့ရအတွက်မိခင်ကြီးကတော့ပေးချလို့ဘရောကိုကျေးဇူးတင်ပါတယ်ပါဗျာမိခင်ကြီးတယောက်စီရှိတဲ့နေရာမှာဘရောဒီကောင်းချီးပေးပါဟိုအသက်ရှင်ခြင်းနဲ့ဟိုကောင်းစားခြင်းနဲ့တန်ရှင်းတော်ပါဗျာဘရောတော့ပြောရတာဒီတော့အသက်ကြီးစင်မှာကောင်းစားခြင်းအသက်ရှင်ခြင်းနဲ့စီးတဲ့ချမ်းသာပြီးရှိပါမယ်ဆိုတော့ဘရောတော့ဒီတော့ဒီနေ့ရရှိလာကြတော့မိခင်ကြီးနဲ့တယောက်ဆရာမှာအထူးသဖြင့်တယောက်ဆရာမှာယေရှုနာမနဲ့ကောင်းချီးပေးပါ၏ယေရှုနာမနဲ့ကောင်းချီးပေးပါလေပါဗျာကိုရောဒီနေ့မိခင်ကြီးနဲ့တယောက်စီတိုင်းဒီခင်မောတဲ့အတွက်အကောင်းဆုံးအထောက်အပံ့တွေနဲ့ရက်တီတွေဟောမိသားစုကိုတကယ်ပဲဟောအိန္ဒိယနေပြီးမှတာရဲတာပြင်းများကိုတာရဲရှင်းတော့လမ်းကျတွန်းတင်ပေးနိုင်တော့မိခင်ကြီးအောင်များဖြစ်စေပါပါနာမတော်ကိုချီးမွမ်းပါကိုရောကျေးဇူးတင်ပါဘရောကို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 ကျေးဇူးတင်ဟာလေလုယာကျေးဇူးပဲမေထောမကောင်းနိုင်စွမ်းနဲ့ဒီမှာဒီဆိုကြရချစ်ချင်းမြတ်တာတွေအလုံးကြီးများလုံးပဲဒီဘဝနဲ့တော့မင်းရဲ့ကျေးဇူးတွေပြန်ဆက်ဖို့တော့မဖြစ်တော့ပြီလေပြန်ဆက်ဖို့မဖြစ်တော့ပြီလေကျေးဇူးပဲမေအိုတော့တင်ခြင်းနဲ့လူလာမြောက်လေးဆိုဆိုမှချင်တယ်ဆိုဆိုမှချင်တယ်မနဲ့မတွေ့မနဲ့မတွေ့လာလို့တော့မိသားအလုံးချမ်းမြေပါစေအမေများအလုံးချမ်းတော့ဆောတော့ဒီဆိုရကျေးဇူးပဲမေကျေးဇူးပဲမေဘာမကောင်းနိုင်စွမ်းနဲ့ချစ်ချင်းတဲ့ကြားတွေအလုံးကြီးများလုံးမေဒီဘဝနဲ့တော့ဒီဘဝနဲ့တော့မေကျေးဇူးထားပေးလို့ကိုရောကျေးဇူးတင်ပါတယ်ဒီကနေ့ဒီကမ္ဘာလုံးကမိခင်ချင်းများကိုဂုဏ်ပြုနေသေးသူဒီနေ့အသေးတော်ကနေကမ္ဘာလုံးမှာရှိသောမိခင်များကိုထူပဲဂုဏ်ပြုပေးပါ၏ဒီနေ့နဲ့ထူပဲဆုတောင်းကောင်းချီးပေးပါ၏အထူးသဖြင့်ဒီနေ့ MMC တင်တော်မှာလာကြတော့မိခင်ချင်းများတယောက်စတဲ့ကိုရဲ့ရှုနာမနဲ့ကောင်းချီးပေးပါ၏ဖပါဗျာမိခင်ချင်းများတယောက်စတဲ့ကောင်းစားခြင်းနဲ့အနာဂတ်မှာတတ်ဆွတဲ့ကောင်းချီးပေးသနာတော်မူပါမိခင်ချင်းများတယောက်စတဲ့မှာအသက်ရှင်ခြင်းတရားစေတော်မူပါဖပါဗျာမိခင်ချင်းများတယောက်စတဲ့နာမှာကိုရောချမ်းသာတော့ဟောကျွေးဝချင်းညံ့တဲ့ချင်းချမ်းသာခြင်းကောင်းချီးမင်္ဂလာတရားတက်ရောက်စေတော်မူပါဖပါဗျာဒီကနေ့မိခင်ချင်းများတယောက်စတဲ့ပေးဆက်ခဲ့သောအရာများတွေးတွေချွေးတွေငိုကြခဲ့တဲ့မျက်ရည်တွေဟောအေးရပြတ်ခဲ့တာတွေကိုရောထိုသူများမိခင်ကြီးများတယောက်စီတိုင်းကိုရောထမ်းလာတော့ဆုလက်တဲ့ဖူးနဲ့ပြန်လဲရစ်ပတ်ကောင်းကြီးပေးသနာတော်မူပါဖပါဗျာတခင်ကိုရောရှင်နာမတော်ကိုချီးမွမ်းတယ်ဤကဲ့သို့သောမိခင်ကြီးကောင်းမြတ်ကိုပြင်ဆင်ပြီးလို့လည်းနာမတော်ကိုချီးမွမ်းပါတယ်မိခင်ကြီးများတယောက်စီတိုင်းခင်မောတဲ့အတွက်အကောင်းဆုံးထောက်မှနေနဲ့ရက်တည်သောမိခင်ကြီးများဖြစ်စေတော်မူပါဖပါဗျာအိမ်တော်တာယာလာမဆုံးပြစေသောမိခင်ကြီးများဖြစ်စေတော်မူပါဖပါဗျာနာမတော်ကိုချီးမွမ်းတယ်ကိုရောရှင်မဗျာဒီကနေ့ဒီနေရာမှာ
အတူတူကမရှိနိုင်ကြတော့တာမီးများလည်းအတူတူကမရှိနိုင်ကြတော့မြန်မာပြည်မှာတော့နေရမှာရှိကြတော့မိခင်ကြီးများတယောက်စီတိုင်းကိုလည်းယေရှုနာမနဲ့ကောင်းချီးပေးပါ၏ဘုရားဒီရှိတဲ့နေရာတိုင်းမှာမိခင်ကြီးများကိုကျမ်းမာခြင်းနဲ့ပို့ဆောင်ပြီးအသက်ရှင်ခြင်းနဲ့ပို့ဆောင်ပြီးကောင်းစားခြင်းနဲ့ပို့ဆောင်တော်မူပါဗျာကိုရနောကိုလည်းမရှိလာသည့်အတိုင်းပဲအသက်ကြီးစဉ်ခါမှာသင်ကိုကောင်းစားခြင်းအသက်ရှင်ခြင်းနဲ့ရစ်ပတ်မယ်ဆိုတော့ကိုရနောကမတော်တည်တော်ဒီနေ့ရောက်ရှိလာတော့မိခင်ကြီးများတရားဆက်မှုမှာတရားစေတော်မူပါယေရှုနာမနဲ့တည်ပြုပါရပါဗျာနာမတော်ရှင်မလည်းမိခင်ကြီးများကိုထူးသဖြင့်ဂုဏ်ပြုရင်းနဲ့ကောင်းချီးပေးဆုတောင်းပေးတဲ့အခါမှာယေရှုခရစ်နာမကိုမြည်ပြဆုတောင်းကောင်းချီးပေးပါရပါဗျာသခင်အာမင်နောက်တစ်ခါလက်ပေါ်ပြီးတော့ဂုဏ်ပြုကြရအောင်ကျေးဇူးတင်တယ်ပြထိုင်နေပါပြီကျွန်တော်အခုချိန်မှာဆက်လက်ပြီးမှအသက်60ကျော်မိခင်ကြီးများကိုလည်းအထူးသဖြင့်ဂုဏ်ပြုချင်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အသက်60ကျော်တိတကယ်ပဲအသက်ရှင်ဖို့ဆိုတာဖယားပေးတဲ့ခွန်အားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဘာကြောင့်လဲဆိုရင်ကျမတို့သားသမီးတွေမွေးဖွားတဲ့အခါမှာတကယ်အင်အားတွေကုန်ခိုင်းရတာဖြစ်တယ်။တေချင်းပြတဲ့ရင်ဆိုင်ရတယ်ဆိုလည်းမမအောင်သို့တော်ညာလဲအဲ့ဒီအရာတွေကိုကြော်လွှားစေပြီးမှဖယားရှင်ကဒီမှာတချို့မိခင်ကြီးများကိုအသက်60ကျော်တဲ့ထိတိုင်အောင်အသက်ရှင်ခြင်းကောင်းသောခြင်းနဲ့ရေးပတ်တာဖြစ်တယ်။ထိုဘုရားရှင်နာမတော်သားရဲ့ဘုန်းကြီးပါစေ။အာမင်။အာမင်။အဲ့ဒီတော့ဒီနေ့အသက်60ကျော်မိခင်ကြီးများရှိရဆိုရင်ကျေးဇူးရဲ့ခဏလောက်ရှိရနေရလေမတ်တရပေးပါ။ကျွန်တော်ကြာရှိတဲ့ပြည်သူများကအတူတူကလက်ခုပ်ပြီးမှတို့ကိုဂုဏ်ပြုကြရအောင်။အသက်60ကျော်မိခင်ကြီးများရှိရဟာနည်းနည်းဟုတ်တယ်တခြားရှိပါသေးသလားမရှိတော့เนาะဆိုတော့ကျေးဇူးကြီးရှိသေးလားရှိဟာလေအနောက်မှာရအဲ့ဆိုရင်ဒီမိခင်ကြီးအသက်60ကျော်သောမိခင်ကြီးများကိုအထူးဂုဏ်ပြုချင်တာဖြစ်ပါတယ်။ကျေးဇူးပြုတဲ့အရှိမစေပေါ်မှာနေရာရွေးဖို့ရအတွက်ယေရှုနာမနဲ့ဖိတ်ခေါ်ပါတယ်။ကျွန်တော်ရဲ့တေးရုပ်ဆရာဖြစ်တဲ့ဆရာတူးကြနေမှာဂုဏ်ပြုလက်ဆောင်ပေးပေးမှာဖြစ်ပါတယ်လို့အားလုံးမိခင်ကြီးသုံးပါးစလုံးစေပေါ်မရမချင်းလက်ခေါက်ပြီးမှလက်ခေါက်တယ်မပြတ်တဲ့အတူကဂုဏ်ပြုမှာကြိုးစားတာ။စေပေါ်ရတဲ့အချိန်ကျွန်တော်လက်ခေါက်တယ်မပြတ်တဲ့ဂုဏ်ပြုကြရအောင်။ကောင်းစားခြင်းနဲ့ဒီနေ့ညောင်ရက်ကပေးတာဖြစ်တယ်ဂုဏ်ပြုကြရဟာလေလုယာကျေးဇူးများတင်တယ်ဟာလေလုယာမြန်မာပြည်အောင်မကောက်ရနဲ့ဒီကနေ့ဖခင်ရဲ့ကောင်းမြတ်ခြင်းကိုမလေးရှားပါလေလက်ဂုဏ်ပြုလက်ဆောင်ပေးဖို့ပြတဲ့ယေရှုနာမနဲ့ဖိတ်ခေါ်ပါတယ်ချိုးရင်းမှာလည်းကျွန်တော်လက်ခေါ်ပြီးမှအားရပါရဲ့ဂုဏ်ပြုကြရအောင်ကျေးဇူးများတင်ပါတယ်မိခင်ကြီးများတော်ထူးရဲ့ကျေးဇူးတင်တယ်ဆက်တွေ့ကြလည်းထူးရဲ့ကျေးဇူးတင်တယ်နေအောင်ပြန်သွားနိုင်ပါပြီဖျားရှင်ထူးရဲ့ကောင်းချီးပေးပါစေမိခင်များကိုကိုပြုချင်မှာပါတော့ကြတော့တင်းတော် Sunday School ကလေးတို့ငယ်များနဲ့တကွာဆုတောင်းချင်အဖြစ်ပါဝင်တဲ့တာသမီးရောက်စီတိုင်းပေါ်မှာတော့လည်းကောင်းဦးဆောင်ပေးသောဆရာမဆွန်ချင်းပေါ်မှာတော့ကောင်းဖျားရှင်ရဲ့အထူးကောင်းချီးကိုယေရှုနာမ၌ကောင်းချီးပေးပါတယ်ခုချိန်မှာကျမတို့စေဖို့တဖို့အားဖြင့်တော့ကောင်းအလုံးဝအားဖြင့်တော့ကောင်းပါဝင်ဖို့အချိန်ဖြစ်ပါတယ်အလုံးဝကောက်ခံဖို့ရအတွက်အာရှများကိုယေရှုနာမ၌ဖိတ်ခေါ်ခြင်းတာဖြစ်တယ်အလုံးဝစက်ကပေးဖို့ရဆံငင်းဖို့ကိုယေရှုနာမ၌ဖိတ်ခေါ်ခြင်းတာဖြစ်အားလုံးရဲ့ကိုဒီပြလို့ကြိုဆိုကြပါစို့ယေရှု
ဖြစ်ပါတယ်နှုတ်ကပတ်တော်မကျိုးဆိုတဲ့အနေနဲ့ပေါ့နော်ကျွန်တော်တို့ဘုံတို့ချီးမွမ်းဘုရားရှင်ကိုချီးမွမ်းခြင်းအဖြစ်ကျိုးဆိုရမှာဖြစ်တယ်အားလုံးကတတ်ထပ်ပြီးတော့ praise and worship အဖွဲ့ရနေပြီးတော့ဦးဆောင်ခြင်းအပြင်ကျွန်တော်တို့နှုတ်ကပတ်တော်ကိုကျိုးဆိုရမှာဖြစ်တယ်အခုလိုတက်ရှင်တော်သာရဘုရားရှင်ကိုကိုးကွယ်ဖို့ရှင်မုန်းဖို့ခွင့်ခါပဲဘုရားရှင်နဲ့ကိုကြည်ပါစေအာမင်မလေးရှားရောက်လာတဲ့ခါလေးကောက်ဒုတိယမြန်မာပြည်တော့လို့ပဲစားတယ်မြန်မာပြည်တော့ရင်တော့မလူတလောက်ပြရတယ်လောက်နဲ့တွေ့ပါမလားဆိုတဲ့ခံစားချက်လေးရှိပါတယ်ကဲချင်းတို့ပါကျွန်တော်တို့ကကိုယ်တိုက်ပြီးကိုယ်စာတိမဟုတ်ပြီမဲ့လို့ကိုယ်လောလောလာလာတက်ရှင်တော်သာရဘုရားရှင်ကိုကိုယ်ကွယ်နဲ့ကိုဘုရားရှင်ကပြန်ပေးတဲ့အပြင်တခြားတိုင်းနိုင်ငံရောက်သွားတဲ့ခါမှာလည်းတတိယနိုင်ငံရဲ့ကိုရောမမေ့ဘူးဆိုပြီးမှကိုရောက်တဲ့ခါမှာသူ့မိသွားမှာကျွန်တော်စိုးရိမ်တယ်မိသွားလို့လည်းရှိပါတယ်ဒါမဲ့ကိုလိုဒီမှာကျွန်တော်ဒီ2007မှာဒီဘုရားကျောင်းမှာကျွန်တော်တရားဟောတယ်အဲ့တော့ကလူကတော့တိတ်မနေဘူးဒါပေမဲ့ဒီအင်္ဂလိပ်စကားသုံးတဲ့တရုတ်တွေနဲ့မြန်မာပြည်အဖွဲ့နဲ့ကျွန်တော်အောက်ခန်းမှာအားလုံးစသေးတယ်အခုကပါစာမေနဲ့ကျွန်တော်စကားပြောပြီးမှအေးနဲ့ပို့လိုက်တော့သူကကျွန်တော်သူစီမှာတရားဟောဆင်ချင်တယ်ဒါပေမဲ့ဒီအချင်းတွေကမြန်မာပြည်အဖွဲ့ရှိတဲ့သားနဲ့မြန်မာပြည်အဖွဲ့ကိုထားခဲ့ပြီးတရုတ်တွေစီမှာတရားဟောတယ်ဆိုတော့ဟုတ်ပါမလားဆိုကျွန်တော်ကတတိပေးလိုက်တော့ဟုတ်လေဟုတ်သားပဲဆိုပြီးကျွန်တော်ပါစာမေကိုပြန်ရေးလိုက်တယ်ဒီမြန်မာပြည်ဖွဲ့နဲ့မြန်မာပြည်ဖွဲ့နဲ့ဖွဲ့နဲ့အေရှင်ဒီဘွဲနဲ့ပေါင်းလို့ရမလားဆိုတော့သူကဆက်မှာမဟုတ်တော့ဘူးတဲ့အရင်တော့လာတယ်မဟုတ်တော့ဘူးတဲ့ဆိုရင်လည်းကျွန်တော်ဒီဘွားမြန်မာပြည်ဖွဲ့ကျွန်တော်ပေးပါမယ်လို့နားလည်းပေးပါလို့ကျွန်တော်ပြန်ပို့လိုက်တယ်တော့မမြောက်ကြအောင်နော်ဒီလိုမှလည်းမလိုက်ကောင်းတာပဲလို့ပြောတာဘာလို့အောက်မစင်းတော့လဲဘောလားအဲဒါလည်းကျေးဇူးတော်ပဲနော်လူတွေလည်းကျူလာတယ်ယုံကြည်ခြင်းမှလည်းအားချီလာတယ်ဒီနိုင်ငံရောက်ရင်လည်းသူများအောက်ကျနောက်ကျမဟုတ်ပဲနဲ့တို့ရောက်သွားတဲ့တိုင်းနိုင်ငံရဲ့အကောင်းစားမှုကိုလမ်းမြင်တာတော့ပဲမဟုတ်ပဲနဲ့ဘုရားရှင်ပေးထားတဲ့အကောင်းချီးမင်္ဂလာများကိုဘဝအရှင်သူဒီတဲ့လူတားသူတို့ခံစားနိုင်ဖို့အသက်ရှင်နိုင်ဖို့တွေးခေါ်ပြောဆိုလောက်ဆောင်နိုင်ဖို့ဘုရားနဲ့လူတော်ရှိအချောင်းလို့ကျွန်တော်ပြောနေတယ်ပြည်နယ်ရဲ့အမေရိကရောက်ဖို့ဆုတောင်းလို့ပြည့်ရှိတယ်လက်ထောက်ပေးပါโอเคอเมริกาไปသွားချင်မှုဆိုတော့ပြောသွားချင်တယ်ဩစတြေးလျမရောက်လဲတော့ပြပါโอเคဆွီဒင်နော်အားပေါ်မှာလာပြောသူပေါ့ရောက်မတောင်းရတာလားစာရမရှိတော့မသိဘူးစိတ်ချပုံလားမသိဘူးဒီတိကိုပို့ဆောင်တဲ့ဘုရားရှင်ကတစ္ဆာရှိတော်ဘုရားရှင်ဖြစ်တယ်အာမင်ဂတိပေးတော်ဘုရားရှင်ဂတိတည်တော်ဘုရားလည်းရှိတယ်အာမင်ကျွန်တော်တို့ဘယ်တော့မှမိဘမဲ့လို့စွန့်ခွန်ထားပဲနဲ့ကျွန်တော်ရဲ့အတူထာဝရသူရှိမယ်အေးမယ်လည်းဘုရားရှင်နဲ့ပုံရှိပါစေအာမင်ကျွန်တော်ရန်ဝတ်တာကဒီမလေးရှားကျွန်တော်တို့လည်းပဲကျွန်တော်တတိအိန္ဒိယပြည်မြို့တော်ရောက်သွားတယ် refugee ဖယ်တဲ့တွေ့တယ် UNHCR လူချေတဲ့တွေ့တယ်ဒီမှာလေတနေ့ကပဲ UNHCR ကခြေစုပ် Ellen Vernon နဲ့သွားတွေ့တယ်သူနဲ့တစ်ခါတော့မှကပြီးခဲ့ပြီကျွန်တော်ဝမ်းမြောက်ဝမ်းသာတာကတော့သူတို့ရှိဒီပဲရောက်လာတဲ့တွေ့ရတွေကမြန်မာပြည်မှာရှေ့တော့ကတက်ပို့ပြီးဝိသဘောနဲ့ပြီးသွားတာမသိဘူးချိုးတော့ဖြစ်တော့လို့လာမသိဘူးဘောရတဲ့အဝတာရလည်းကိုဒီဘောရတော့ဒီဆိုတော့အားတာချက်တော့မှမြင်ရတယ်ပြီးတော့ကျွန်တော်ဒီကနေ့6လအတွင်းမှာကျွန်တော်10နိုင်ငံရောက်ခဲ့တယ်ဒီကနေ့6လအတွင်းမှာကျွန်တော်10နိုင်ငံမှာတရားဟောတယ်လူပြတဲ့တော့မှာမြန်မာတင်းတော့မှာရှင်းတဲ့တော့ကျွန်တော်တရားဟောတယ်ဒါပေမဲ့ရောက်တဲ့နေရာတိုင်းမှာအများစုကပေါ့ချို့တလေကတော့သူတို့ကဘုရားမေးတရားမေးပြသွားတယ်အရင်တမန်ဖြစ်သွားလို့ရှိရင်ကျွန်တော်တွေ့ခဲ့တယ်ဒါပေမဲ့အများစုကတော့ဒီနေ့ဒီပူဆောက်တဲ့ဘုရားရှင်ကိုမေ့တဲ့လို့ချောင်းလို့ကျွန်တော်လေးကိုဘုရားကိုကျေးဇူးတင်တယ်အဲ့လိုကျွန်တော်ပြောပြရစီကျွန်တော်အမေရိကန်နိုင်ငံရောက်တာနှစ်ပေါင်း20နှစ်ရှိသွားပြီအမေရိကန်နိုင်ငံရောက်တာခုတည်းကျွန်တော်နိုင်ငံပေါင်း35နိုင်ငံမှာကျွန်တော်ပညာသင်ပြီးရင်းနဲ့တရားဟောခဲ့တယ်တင်လာနေပို့ချတယ် conference တက်တယ်ကျွန်တော်လေ့လာရတော့
သက်ဆက်နှစ်အောက်အရွယ်ရှိတဲ့သားသမီးတွေဘုနိုင်ငံတို့ပဲတတိယနိုင်ငံရောက်လာတဲ့အခါမှာ10နှစ်ဆိုတော့73နှစ်နဲ့အထက်အရွယ်ရှိပြီးသားလူတွေကိုပဲတတိယနိုင်ငံရောက်တဲ့အခါမှာနောက်10နှစ်အတွင်းမှာမိခင်စကားကိုပိုင်ပိုင်နိုင်မပြောတတ်တော့ဘူး sorry တော့73နှစ်အထက်ကလူတွေကပြောနိုင်တယ်တစ်သက်လုံးတိတ်မမွေးပြီပဲတော့တစ်သက်လုံးမရောဒါပေမဲ့10နှစ်အောက်အရွယ်ကလေးတွေကိုပြည့်ပြောင်းသွားတဲ့အခါမှာနောက်9နှစ်ကနေ10နှစ်အတွင်းမှာမိခင်စကားကိုအိမ်မှာသုံးပြီပဲလို့အပြင်မှာလုံးဝမသုံးတဲ့ကြောင့်မလို့မိခင်စကားမြန်မာစကားကင်းလာစကားများစုကပြည့်သွားတယ်ဆိုတော့အဲ့လိုပြည့်သွားတယ်လို့ပဲမိခင်ဖခင်ကိုယ်ပဲပြားကိုလည်းဆွလို့ပြီးမှဘူးချားတာလေလုံးတဲ့နိုင်ငံရဲ့ဒီလိုထုံးစံတာမိုးတွေကိုတို့မိဘတွေကတော့ဘာပြောတယ်ဒါပေမဲ့ငါကတော့ဒီတိုင်းပြဆွေးမှာတော့ဒီမိဘနဲ့ကလေးတွေချားထဲမှာဒီမှာမများတော့လေဒီမှာလာတယ်များပြန်လာတယ်ဆိုချေရတယ်ဆိုတော့ကျွန်တော်ရဲ့ဒီမှာချက်တူကတော့နောက်ဆက်တဲ့အတွင်းမှာဘူးချေလေးစားပြီးမှတတိယနိုင်ငံရောက်သွားတဲ့မြန်မာပြည်ကတရားသားလူမျိုးစုတွေမိဘနဲ့ကလေးချားထဲမှာဘိုးဘီကြီးလာတဲ့ပြဿနာနားလေလွယ်ဖို့ယူခရီးရရှုတော့ကနေဘယ်လိုကိစ္စပေးနိုင်လဲဘယ်လိုကာကွယ်စစ်ကျူးနိုင်လဲဆိုတာလည်းကျွန်တော်စတောင်းနေလို့ရှိတယ်စတောင်းပေးကြပါလို့နော်စတောင်းပေးပါလို့ကျွန်တော်တို့ကโอเคပဲပြောတော့ကောင်းချီခါစားမယ်ဆိုတော့အားလို့ရကျွန်တော်စတောင်းပေးကြပါနော်ဆိုတရားကမှလည်းမပေးဘူးဆိုလို့ကျွန်တော်ချင်းကျူးခဲ့ပြီကောင်းပြီဆရာတို့ကြောင့်နော်ဆရာတို့ကြောင့်လည်းတရားတော်ဝန်တာတယ်တော့ဆရာကတရားတော်ဝန်တာတယ်နော်ဒီနေ့အတွေ့လိုက်တော့ तू ကနော်ဒီအော်စတြေးလျမြင်သားလေလို့ကျွန်တော်သိခဲ့တာပြန်ဆိုတချို့ကတော့ကနော်တချို့ကတော့လည်းပြောတော့ကောင်းပြီတကယ်ပဲချစ်လို့တော့ပါကြာအများကြီးပြောခင်ရရှိနေတော့ဒါလည်းကျွန်တော်ပေးတဲ့တုန်းအချိန်မျိုးလေးမှာကျွန်တော်ပါလာတဲ့ဒီဆိုတော့ဖွဲ့ပေါ့ကျွန်တော် ECT ကတော့ Evangelical College of Theology ဆိုပြီးမှ India ဘက်ဒီ Church ကိုလောက်ကာမှာရှိတဲ့ခန္ဓာကမှသူတို့၃ယောက်တော်ပြီးမှကျွန်တော်ကြောင့်တက်ခဲ့တယ်အဲ့ဒီချိန်မှာဘုရားရှင်သူတို့ပေးတဲ့ကောင်းချီးပေးတဲ့သူတို့ဆရာကြီးကသူတို့ရဲ့ talent ကိုမြင်တဲ့အခါမှာသူကပူဆောင်ခြင်းနဲ့ကောင်းချီးပေးခြင်းနဲ့သုံးခြင်းနဲ့ဆိုတော့သူတို့ကဒီဝင်ကြီးတခြင်းတွေပေါ့နော် gospel ခြင်းတွေကိုဗီဒီယိုခွင့်နဲ့ထုတ်ပေးမှတော်ရင်းနဲ့ဘက်မှာတော်လေးနာမရတဲ့ဆိုတော့ဖွင့်ချစ်တယ်သူတို့ဇာတိကတော့နေရာကတော့နေမှာရင်းချစ်တယ်ရှင်ပြနေရဖြစ်တယ်သူကစာငီသူက MP သူကနေမှာရင်းချစ်တယ်ဒီကsister ကတော့ Monting လို့ခေါ်တယ်သူကရှင်းပါပဲဒါပေမဲ့သူကဒီအိန္ဒိယဘက်ကအခုတော့ဘာလဲနေချော်ပြလာတာမဟုတ်ဘူး passport နဲ့ visa နဲ့လာတာဖြစ်ပါတယ်လို့နော်သုံးချောင်းနေပါပါဘူးလေချောင်းနေပါပါတယ်တရုတ်ကလာရှင်းဖြစ်တယ်ပြီးခဲ့တဲ့လထဲမှာပဲကျွန်တော်တို့ white နဲ့ American pastor တယောက်နဲ့ကျွန်တော်တို့အိန္ဒိယပြည်မှာ6မြို့မှာ Christian ကိုပြရှင်ပေးတယ်လူပေါင်း150ကဖြစ်တော်ကိုပထမချင်းတက်ခံခဲ့ပါတယ်ပြရှင်တဲ့ဘုရားပါစေဒီခေါက်လဲဒီမှာဒီပြောကျွန်တော်ခရီးစဉ်ရှိတော့စင်ကာပူမှာကျွန်တော်နှစ်ပတ်အချိန်ယူတယ်ဒီမှာလည်းတစ်ပတ်အချိန်ယူပြရှင်ပေးတယ်စင်ကာပူမှာကျွန်တော်အတင်းသား3000ကျော်ရှိတဲ့ Victory Family Center မှာကျွန်တော်တရားဟောတယ်ဆိုတော့အဲ့ဒီစင်ပါစာနဲ့ကျွန်တော်နဲ့ American ကျွန်တော်သူ့ email ပို့လိုက်ပြီးမှမြန်မာပြည်လာတဲ့ချင်းဆိုတဲ့တော်လေးကောင်းတယ်သူတို့ကိုလည်းဆိုခဲ့ရအောင်လို့ကျွန်တော် email ပို့လိုက်တော့ I don't need that သူတို့ကိုလို့ကြည့်ဘူးလေဘယ်တော့ဒီမှာပြန်လို့ကြည့်သေးလဲဆိုတော့ဘယ်ကအမေရိကန်ကိုခေါ်လာတယ်ဆိုတော့ဆိုခိုင်းမှာဒါလည်းကျွန်တော်လည်းလည်းစိတ်မကောင်းတော့ဒီကနေ့နှစ်ဖက်မှာတရားမဟုတ်ခင်လေးခွင့်မတောင်းတော့ဘူးဆက်သူတို့ဆိုတဲ့ချင်းဒီမှာစီရီရှိတယ်ပြေးလိုက်တယ်ပြေးလို့မရတော့ဘူးဆိုခိုင်းလိုက်တော့ very good and then နောက်တစ်ပတ်တော့focus ဆက်ပေးမှာနောက်တစ်ပတ်လည်းသုံးပုံအနေဆိုကျွန်တော်တို့အရန်ချက်ပေးချရှင်တယ်ပြန်ခေါ်လာလို့ရမလားဆိုပြီးပြန်တောင်းဆိုတယ် ကျွန်တော်တို့ကစီးရဲတဲ့
နောက်ကျတယ်ကဲနောက်ကျတယ်ကိုင်းပြန်နေလာတဲ့လူတွေမဟုတ်လို့လူတွေကလူမျက်စိနဲ့ကြည့်လိုက်ရင်ဒီမျိုးလေးချက်တည်းမရှိဘူးအတင်းကြီးစရာလည်းမရှိဘူးလူမျက်စိနဲ့ကြည့်မယ်ဆိုဒါနဲ့ဘုရားရှင်နဲ့သူရှိတော်သူတိုင်းကိုဘုရားရှင်အချိန်တန်တဲ့အခါမှာချီးမြှောက်တယ်အခုလေကျွန်တော်အပတ်တိုင်း90ရာခိုင်နှုန်းကျွန်တော်အမေရိကန်တင်းတွေမှာတရားဟောတယ်အပတ်တိုင်းပဲသူတို့တင်းတော့တင်းဆရာကကျွန်တော်ပါတယ်သူအဲ့ဒါလည်းကျွန်တော်ဖိတ်တယ်ဒါပေမဲ့ဒီရှိမှရှိတယ်ဘုရားကြောင့်ရှိမှအာရှာရကျွန်တော်မသိဘူးသူတို့အာရှမျက်နှာနဲ့ဆိုတော့အာရှရုပ်နဲ့ဆိုတော့နေချောတရားကြောင့်ဝင်လာတယ်အဲ့ဒီအာရှာတွေကကျွန်တော်မသိဘူးဆိုတော့ oh it's good to have you here ဒီမှာလာတယ်ဝမ်းသာတယ် welcome to our church can you speak English English ကပြောတယ်လားကျွန်တော်မြင်နေပြောတယ်လေဆိုတော့လည်းအလေးတော့ဒါနဲ့ကျွန်တော် ACC အခုတော့ထိုင်ခိုင်းလိုက်တယ်စီဝဲလက်ဆောက်ပါစတာကြီးကကျွန်တော်ရှိကိုခေါ်လာပြီးမှ I want to introduce our special guest ကျွန်တော်ထွေးတယ်ကျွန်တော် message ရှင်တယ်သူကဘုရားချင်းတော်ကြောင့်ကဘာလှည့်ပြီးနိုင်ငံတကာမှာဘုရားဟောပြီးတော့ထာဝရနဲ့ခုသုံးခုရခဲ့ပြီးစင်မြဓမ္မပြည်တော်ကိုတင်ခဲ့ပြီးဘုရားရှိရဲ့လူပါဆိုပြီး မိတ်ဆက်လိုက်တော့ခုနကအင်္ဂလိပ်စာပြောတယ်လားဆိုတော့မင်းတို့တွေကအမြဲတမ်းထားဆိုရှိတော့အပြာမှာကျတော့လည်းမတော်ဘူး sorry ဆိုပြီးပြကျွန်တော်ပြောချင်တာသူမြတ်မြတ်ဒီကမဟုတ်ဘူးဘုရားအနေနဲ့ဒီကရှိတယ်ဆရာတော်ပါတရားဆရာချောဆရာချောဒီကလည်းတော့တယ်တာလည်းကောင်းတယ်လက်တွေ့ရနော်ဆိုတော့ဒါဝိမင်းကြီးလည်းမင်းကြီးနေတယ်မဝေးလာဘူးတော့တာမန်လူတက်နေတဲ့သူဝေးဖွာလာခဲ့လူတွေကသူ့ကိုသူ့ထိန်ကောင်းလေးလို့ပဲမြင်တဲ့အခါမှာဘုရားရှင်တဏှိကြရင်ဘယင်ဖြစ်မဲ့လူလို့မြင်ထားတယ်အခုလက်ရှိခင်ဗျာဟိုမရောက်သေးဘူးဗမာပြန်တော့ထွက်ခဲ့ပြီးတော့ချင်းတဲ့တိုင်းနိုင်ငံလည်းမရောက်သေးဘူးကြားစကားမှရှိသေးတယ်ရှိသူလို့ရမလားနောက်ဆုံးရမလားမသိချင်လို့များရှိအားမနေနဲ့ကျွန်တော်ရဲ့ခံယူချက်ကျွန်တော်တီတီအသက်ရှင်တဲ့ခွင့်ဘုရားရှင်ပေးတဲ့အောင်ဝင်ချက်ခွင့်ဘုရားရှင်ပေးတဲ့ကျွန်တော်ရဲ့လက်ခံဖို့ခံယူချက်တစ်ခုကတော့တိုက်အိမ်စောင့်နေတော့တဲကလေးမှနေလည်းနေပြောတယ်အာမင်တိုက်အိမ်စောင့်နေတော့တဲကလေးမှနေလည်းနေပြောတယ်ဒီနေရာကအဆုံးလာဆုံးဖို့သေးဘူးခဏဒုက္ခခံခံမစေမျောလဲခြင်းနဲ့တရှိဘုရားရှိတယ်အာမင်အကြောင်းလို့ကျွန်တော်ဒီမှာငယ်3ယောက်စီကနေအစီဒီဖွဲ့စီကနေပထမအဆုံး keep the candle burning နော်ကျွန်တော်တို့ရဲ့ဘုရားတိုင်အလင်းတို့အလင်းကိုဆက်လက်ပြီးမှတောက်ပါစွာထုံနေကြပါစို့ဆိုတဲ့အချင်းဖြစ်တယ်ကျွန်တော်အများအားလုံးလိုပဲအင်္ဂလိပ်စကားပြောတဲ့တိုင်းနိုင်ငံသွားဖို့ပြည်စင်ထားကြပြီဆိုတော့အင်္ဂလိပ်စာလည်းတော့ကြပြီလို့ထင်ပါတယ်တော့သူတို့တွားချင်တယ်ဒါပေမဲ့ပြင်ဆင်ဖို့ဆိုတော့ပြည့်ဖို့ဒီနေ့မစားခင်တော့ကျွန်တော်စပွဲခင်တယ်မလားဟုတ်လားဒါလည်းအားပေးစကားပေါ့နော်ခုထပ်ပြောမယ်ဆိုတော့ဒါတရားဟောသေးဘူးနော်ဒါမိတိုင်းနော်ဒါဘာခါတယ်မတွေ့ရတာပဲမလားကျွန်တော်ကမှန်းနေတာကတရားဟောရှိသေးတယ်ဒါတော့မေးဘူးပေါ့ဒါပေမဲ့စားနေတယ်ဗျဒါခုနကဆရာပြောနေဆရာကပြောတယ်ခဏလာပြီးကျွန်တော်ဒီနေ့ဆက်မှာခေါ်ထားလိုက်မယ်ကဲလို့မင်းစားဖို့ချိန်များလဲပတ်စံနဲ့ထော်လိုက်ကြကိုနောက်ဟယ်လိုကြာကိုတက်ပြီးမှာသူတို့နေရာမှာနေရောက်စီကနေမြန်မာတချင်းနော်မြန်မာလူနဲ့စောင်းပြီးတချင်းတစ်ပုတ်ဆိုပေးပါမယ်တချင်းကောင်းဆက်ပါလေဟွာပီယနိုဆရာကတနေ့လိုက်တီးပေးပါအောင်နော်ပီယနိုရှိလားအေးခေါ်တော့သူကအင်္ဂလိပ်စကားပြောတတ်တာမဟုတ်ဘူးမှာစကားပြောတတ်တယ်နော်အချောင်းတော့ပြောတတ်တယ်
တောင်းကြပါစို့ရှင်မြတ်တန်ရှင်းစုံနေတဲ့မောရောမေတ္တာတော်ရှင်ဖာဒီကနေ့တကူရောကိုကြည်စုတင်ပါ၏ကိုရောရှင်ရဲ့ကျွန်တော်နေနဲ့ဓမ္မမိတ်ဆွေများတို့ကိုလူအပြုကိုွယ်ပြီးလောဘတော်အားဖြင့်ဝင်ရတဲ့အခါမှာကိုရောတူပါရှိတော်မူပါအာမင်ကျွန်တော်နေနဲ့ဘာမှပြောပိုင်ကလည်းမရှိပါပြောစရာလည်းမရှိပါကိုရောဘုရားကိုရောရှင်ဒီနေ့တရားဟောလေကျွန်တော်ရဲ့နှုတ်အဆက်များကိုသုံးပြုပေးသနာတော်မူပါအာမင်ကိုရောရှင်ရဲ့တန်ရှင်းတော်ရဲ့အားဖြင့်ပိတ်ပိတ်ပေးလေဂျာနာမျိုးစီတိုင်းအတွက်တိဆောက်เสียကိုရောနဲ့တာရွေးနေเสียနဲ့ခရစ်တော်ဒီကြီးမြောက်ခြင်းခံရမှာပဲကြောင်းယေရှုဖခင်နာမတော်မြတ်၌ဆုတောင်းပါပါဆက်ဖြင့်အာမင်ကျွန်တော်ချင်းနဲ့ဟောခဲ့တဲ့ဟာချို့တလေကကြားဘူးရင်လည်းကြားဘူးခဲ့မှာဖြစ်ပါတယ်ဒါပေမဲ့ဒီမှာရှိတဲ့မိတ်ဆွေများတွေဒီကနေ့ဘုရားရှင်ကျွန်တော်လူဆော်လို့ကျွန်တော်ခံရတဲ့အကြောင်းလို့တို့ဒီမနေ့ဆန္ဒမထူသေးဆိုတော့ဒီမနေ့ပေါ့နော်စာရန်ချက်ခိုင်းတဲ့အားဖြင့်ခွာယူကျွန်တော်ဖိတ်ခေါ်လိုပါတယ်တရားဟောဖို့ကောင်းစီကတော့ Blessed is မင်္ဂလာရှိသောသူဆိုတဲ့ကောင်းစားခြင်းအားပေးလိုပါတယ်ချမ်းသာပါလာတဲ့လူတွေရောက်ရှိပါသလဲချမ်းသာယူလာတဲ့လူတွေရောက်ရှိပါသလဲကျေးဇူးတင်နေပါလာဖို့မိသွားတဲ့လူတွေရောက်ရှိတယ်ပါဖို့ခဲ့တယ်မိသွားတယ်ချမ်းသာဆိုတာစဉ်းစားတော့မစဉ်းစားခဲ့ဘူးဘယ်ရောက်ရှိတယ်တချို့တော့ပါဖို့စဉ်းစားတယ်မိသွားခဲ့တယ်တချို့ကချမ်းသာဆိုတာတော့စိတ်ထဲမှာမရှိဘူးလေးပုံတပုံလောက်ကချမ်းသာယူလာတယ်အချို့ကတော့ဒီကျမ်းပိုက်လေးကိုလွတ်လပ်ရပြီးတော့ပေါင်းနေပါတယ်ဒါကြောင့်ကျွန်တော်အားလုံးအတွက်ကျွန်တော်တော့မှကျေးဇူးပြုလိုက်ဆိုပေးပါချမ်းသာပါလာဒါလည်းဒီလိုကိုကျေးဇူးတင်နေမပါလာတဲ့လူကိုလည်းကျွန်တော်အားပေးခြင်းနဲ့အချို့ကတော့ဒီလိုဒီကချမ်းသာပြုလာပြီးတော့ဖတ်လည်းမဖတ်ပါဘူးမဖတ်ပြီးပဲဆိုအများအားချမ်းသာပါလာရင်ဒီခါအမြင်တယ်နော်ဒီကနေ့စောင်းရင်းနဲ့လောက်ဆောင်ရှိတော့ဘယ်ကြည့်ဒီလမ်းနဲ့ဖမ်းမိတဲ့ချိန်လေးရှိတယ်ဆိုတော့လက်မကိုင်တော့စင်ပေါ်မှာထားခဲ့တာတဲ့ကိုလိစံတာ Thy word is a lamp unto my feet and the light unto my path ပါလေတော့ဘာတော်ဒီကျွန်တော်တွေ့ပါလေမိခွက်ပြီး၍ကျွန်တော်ရဲ့ life ကိုလင်းစီပါ၏နောက်ကပတ်တော်ဒီကျွန်တော်ဘဝအတွက်ဘဝမှာအလင်းတစ်ပေးမှာကျွန်တော်သွားရမယ့်လမ်းကိုထွန်းလင်းစီတယ်ဆိုတော့ဒီလောကတော့မရှိဘဲနဲ့ရှောက်သွားတဲ့လမ်းကြီးဟာအမောင်ထဲမှာရှောက်သွားခြင်းဖြစ်တယ်။ကြောင့်တော့ဒီကြားစာကိုကြိုက်ထားလို့မရှက်ပါနဲ့ကိုယ်ယူဆရာဖြစ်တယ်။အာမင်။ဒီကြားစာကတော့ကျွန်တော်ကိုအလင်းပေးတဲ့အရာဖြစ်တယ်။ပါစင်းတော့ရှင်ကပါစင်းထားတဲ့လူသားမင်းဘယ်လိုတက်ရှင်ရမလဲဘယ်လိုကောင်းချီးခံစားရမလဲဆိုတဲ့ဟာကိုဒီကြားစာထဲမှာအပြည့်အဝတွင်တင်ထားတယ်ဘဝလမ်းတော်စာအုပ်ဖြစ်တယ်အကြောင်းမလို့ကြားစာကိုလက်လျှို့ရှိမထားနဲ့အမဲရန်ကြားစာကိုလက်နဲ့ကံယုံမကပဲနဲ့ဖြစ်နိုင်အလို့ချက်ပေးမှာကြားစာကိုစားဖို့တောက်ဖို့ကျွန်တော်အားပေးချင်ပါတယ်ကျေးဇူးပြုကျွန်တော်မှာလိုက်ဆိုပေးပါဘာတရားတော်သူတို့တိုက်တွန်းခြင်းတို့မလိုက်လူဆိုးတို့လမ်းတွင်မရက်မနေမချီမဲ့ရင်ကျို့သောသူတို့အစီအဝေး၌မထိုင်ထာဝရဘုရား၏တရားတော်၌ဝိညုံ၍တရားတော်ကိုနိမ့်မပြည့်စင်ချောင်းပြီးသောသူသည်မင်္ဂလာရှိအကြောင်းကိုကသူတို့သည်ဒီနာမှာစိုက်လျက်မိမိအချိန်တန်မှအဖေကိုသိ၍အကျင့်အနည်းနဲ့ကပ်သောအပြင်းနဲ့တွေ့ပြုလီသမယတို့၌အောင်လိမ့်သည်အာမင်မင်္ဂလာရှိသောသူဟာပြုလီသမယတို့၌အောင်မြင်သောသူဖြစ်တယ်ကျွန်တော်ဘဝမှာကျွန်တော်တီးခဲ့ပြောခဲ့ဆက်ဆံခဲ့တဲ့လူအားလုံးထဲမှာလူပြူလူမဲ
မဆိုင်ဘူးလူသားမှန်တယ်ဗျာအမင်္ဂလာရှိခြင်းနဲ့ဆိုပြီးငိုတယ်လို့ကျွန်တော်ကြည့်ဖို့အမင်္ဂလာကိုရှောင်နိုင်ဖို့ကြိုးစားကြတယ်ကိုယ်သူလုပ်ကြတယ်ဆုတောင်းကြတယ်ဘာအတွက်လဲမင်္ဂလာရှိတော်သူဖြစ်ကြတယ်ဘာဖြစ်လို့ကျွန်တော်မြန်မာပြည်မြန်မာပြည်ကိုထားခဲ့ပြီးမှမလေးရှားမှာလာတယ်မလေးရှားမှာနေဖို့တဲ့တတိယနိုင်ငံရောက်သွားဖို့မျှော်လင့်ခြင်းနဲ့လာကြတယ်ကိုဆွေမျိုးတိုင်းဝါတွေကိုမုန်းလို့ကိုရဲ့ဇာတိရွာမြို့ကိုမုန်းလို့ထွက်ပြီးသွားတာမဟုတ်ဘူးဘာထွက်လာခဲ့တယ်ကောင်းချီရချီလို့ကောင်းချီရှိတဲ့တိုင်းပြည်ရောက်ရင်ကောင်းချီရနိုင်တယ်အောင်မြင်တော့တိုင်းပြည်ရောက်သွားရင်ကိုလည်းအောင်မြင်နိုင်တယ်ပညာရှိတော့တိုင်းပြည်ရောက်သွားရင်ကိုလည်းပညာရှိနိုင်တယ်ဆိုပြီးအဲ့ဒီကောင်းချီမင်္ဂလာကိုလိုက်ဖို့ရအောင်ကြိုးစားပြီးအသက်ဆုံးပြီးမှကျွန်တော်မြန်မာပြည်ထွက်လာကြဒါပေမဲ့ဒီချားနယ်မှာအမေရိကန်နိုင်ငံရောက်ရင်ဩစတြေးလျနိုင်ငံရောက်တော့သူဟာမင်္ဂလာရှိလို့ပြောဘူးကျွန်တော်အမေရိကန်တိုင်းပြည်မှာလူပြူအတင်းတော်မှာ9နှစ်လုံးကျွန်တော်ပါစတာလုပ်ခဲ့အမေရိကန်မှာကျွန်တော်အမေရိကန်တင်းတော်လူပြူတဲ့တော့တရားကျော်မှာကျွန်တော်တရားဟောခဲ့တရားဟောပြီးတော့ကျွန်တော်ဆူတောင်းခံမှုခေါ်ရဲရှေ့မှာသူတို့လာကြတယ်တရားဟောပြီးတော့ကျွန်တော်လက်တင်ပြီးဆူတောင်းပေးတယ်အနည်းဆုံးအမေရိကန်1000တဲ့မနဲ့တာဦးချစ်ကျွန်တော်လက်တင်ပြီးဆူတောင်းပေးတယ်သူတို့ဆူတောင်းခံချက်ကိုကျွန်တော်နားထောင်တယ်သူတို့မူရာကိုလည်းမြင်တယ်သူတို့နေကြတဲ့ပါကိုလည်းကြားတယ်ဆိုတော့အမေရိကန်မှာရောက်ပြီးမဲ့လို့အကျွေးတင်တဲ့လူများရှိတယ်အမေရိကန်လူပြည်ကျွန်တော်လူပြူမှန်တယ်ကချမ်းသာမယ်လို့ထင်တာမဟုတ်ဘူးကျွန်တော်မှာပြည်မှာနေတော့ကအတဖြူဆိုရင်ခရိယာဖြစ်မယ်အင်္ဂလိပ်စာပြောတတ်မယ်ချမ်းသာမယ်အဲ့ဒါကျွန်တော်အမြင်ကိုရောက်တော့ဟုတ်လို့မဟုတ်ဘူးအတားဖြူပြီးမဲ့အင်္ဂလိပ်စာပြောတတ်လို့များရှိအတားကဖြူတာတော့ကိုနင်တောင်းတယ်လို့လည်းရှိတယ်ဘယ်နဲ့တော့အတားဖြူတော့ဗမာပြည်နဲ့ဘယ်လိုစိုက်ချင်လဲဖြစ်လဲဆိုတော့မြန်မာပြည်မှာနိုင်ငံခြားသားမှန်တယ်လို့ကျွန်တော်အထင်ကြီးတယ်အမေရိကမှာနေသူတို့ကအမြင့်ဆုံးဆိုတော့သူတို့မဟုတ်တဲ့နိုင်ငံခြားမှာတည်းကသူတို့အထင်ကြီးပြောချင်တာကချမ်းသာတဲ့နိုင်ငံရောက်သွားလို့အလိုလိုနဲ့ချမ်းသာလာတာမဟုတ်ဘူးအစင်နံဘောအစင်နံမြင်တဲ့တိုင်းပြည်ရောက်သွားလို့အလိုလိုနဲ့ standard ရသွားတာမဟုတ်ဘူးကျွန်တော်မြင်ခဲ့တယ်တွေ့ခဲ့တယ်အမေရိကန်အိမ်တတိယကိုဝယ်လိုက်ပြီးခေါ်လာလောက်ကြာတော့အရင်တော့အိမ်ပိုင်ရှင်အမေရိကန်တွေကသူတို့အိမ်မှာဝင်လာရင်ငါတို့ဒီမှာနေမှုလားလို့ထင်စားရှိတယ်အချို့တွေအမိုက်ဘိုးလို့ပြောတာပေါ့ဒါနဲ့တစ်ဖက်ဆိုကြတာကိုကျွန်တော်ပြောတာပါဒါပေမဲ့ကျွန်တော်ပြောချင်တာကချမ်းသာတဲ့နိုင်ငံရောက်လို့ချင်းချမ်းသာတာမဟုတ်ကျွန်တော်ပြောချင်တာပဲကျွန်တော်ခဏပြောတယ်စေးတဲ့နိုင်ငံမှာနေပြီးစေးတာကခံတာသေးတယ်ချမ်းသာတဲ့နိုင်ငံရောက်ပြီးစေးတာကိုခံရခဲ့တယ်အဲကြောင့်မလို့သူကတဲ့လို့အရာကိုဖန်ဆင်းပြီးမှအစိုးပိုက်တာပြီးမှအခုအာနာအားလုံးကြိုင်ထားလို့ရှိထားတော့အရှင်ခရစ်တော်နဲ့တိကျွမ်းပြီးမှသူနဲ့လိုက်လျှောက်တော့ဘဝမလွယ်လို့တကယ်စစ်မှန်တဲ့မြင်တဲ့ခြင်းတွေမှာတွေ့လို့အာမင်တနေ့လောက်ပဲရှိသေးတယ်ဆိုတော့ TV မှာလည်းမြင်တယ်ကြားတယ်သတင်းစာမှာလည်းဖတ်တယ်ပြင်သစ်နိုင်ငံမှာအနာမည်ကြီးဆုံးတော့လာတဲ့ချောတဲ့မြင်တဲ့တရားသူရိုက်ထားတဲ့ movie ရုပ်ရှင်ကထွက်လာတော့မယ်နှစ်ပတ်ပဲလို့ရောတယ်စိတ်ဆင်းလုံးလို့မခံနိုင်တော့ပဲနဲ့သူရဲ့တိုက်ခါနဲ့မကူကိုတက်တယ်နာမည်ကြီးတဲ့လူတိုင်းစိတ်ချမ်းသာငွေကြီးမှာတတိဖြစ်တော့သူတိုင်းစိတ်ချမ်းသာတာမဟုတ်ဘူးပိုက်ဆံနဲ့ဝယ်လို့ရတာအများကြီးရှိပြီမဲ့လို့ပိုက်ဆံနဲ့င
ပွဲလို့မရတယ်အကူမရကျွန်တော်ကပိုက်ဆံချမ်းသာရင်အားလုံးပြည်လည်ပဲလို့ထိကြလုံးဝမဟုတ်ဘူးဒါကြောင့်လို့ဒီချမ်းသာထဲမှာဟာဆင်းရှိထာဝရဘုရားရှိခိုးတာပြောလဲပါလို့တင်လဲဆိုတော့မင်္ဂလာရှိတော်သူအဲ့တော့ပြောမယ်ဆိုတော့မင်္ဂလာရှိတော်သူနိုင်မရှိတော့အရာ၃ချက်ကျွန်တော်ပြောမယ်ဒီချမ်းသာအားဖြင့်မင်္ဂလာရှိတော်သူဖြစ်ချင်တယ်ဆိုရင်ရှောင်ရမယ့်အရာထွက်ပေးတော့ရမယ့်အရာမင်္ဂလာရှိတော်သူနဲ့မရှိတော့အချက်၃ချက်ကြည့်မယ်မင်္ဂလာရှိတော်သူရဲ့သူနဲ့ရှိတော့အချက်တစ်ချက်တော့လေ့လာဖြစ်တယ်ရပါမယ်ဆိုရင်မတရားသူတို့ဤတိုက်တွန်းခြင်းလို့မလိုက်ဒါကိုကျွန်တော်မလိုက်ဆိုပြပါ၃ချက်ပထမချက်ကပါလဲဆိုတော့မတရားသူတို့ဤတိုက်တွန်းခြင်းလို့မလိုက်မတရားသူတို့ဤတိုက်တွန်းခြင်းလို့မလိုက်ခက်ရှင်းရှင်းခက်တယ်ပဲပြောရမယ်မင်္ဂလာရှိတော်သူကမတရားသူတို့ရဲ့တိုက်တွန်းခြင်းကိုမလိုက် number 1မင်္ဂလာရှိတော်သူဖြစ်ခြင်းနဲ့ဆိုရင်မတရားသူတို့ရဲ့တိုက်တွန်းခြင်းကိုမလိုက်နဲ့ period full stop မတရားသူဆိုတာဘယ်လိုမျိုးလဲကဲဒါနဲ့ပူဒီပါပြောကြပါအတိတ်ပဲဖွင့်ကြရအောင်မတရားဆိုတာဘယ်လိုမျိုးလဲဘယ်လိုစိတ်ထားပြောတော့မတရားသူဆိုတာဘယ်လိုမျိုးလဲအင်္ဂလိပ်စာလည်းပြောတာကိုဘာပဲလဲတောက်ချစ်တော့တောက်ချစ်တော့ဆိုတာဘယ်လိုလဲမတရားတော့တော်ပြီတိုင်းဒါလေးပဲအောင်တယ်အမေကရောက်သွားနေအဲ့ဒါကြည့်တော့မင်္ဂလာရှိတော်သူကမတရားတော့သူတို့ရဲ့တိုက်တွန်းခြင်းကိုမကြားဘူးတာမဟုတ်ဘူးကောင်းကင်အမှန်တည်းတဲ့တစ်ချိန်လုံးနေလို့မဟုတ်ဘူးမတရားတော့သူတို့ဘီရာမှာပြရှာနေတယ်ကြားလဲမတရားတော့သူရဲ့အတန်ကိုကြားတယ်ဗာလဲမြင်လဲမြင်တယ်အနမ်းလို့ရတယ်ဒါပေမဲ့သူမပါသွားဘူးမင်္ဂလာရှိတော်သူကပထမချက်နေတယ်မတရားတော့သူတို့ရဲ့ဘာဖြစ်လဲဆိုတော့ဘယ်သူမဆိုမတရားတော့သူတွေကခင်ဗျားလာတွေးဆောင်လိမ့်မယ်တိုက်လို့လိမ့်မယ်ဒါနဲ့ပါတော့ကျွန်တော်အမေရိကရောက်လာတဲ့ဒီကဖွဲ့ပေါ့မလေးရှားဖွဲ့ရောက်ခါစားတော့အမေရိကန်လို့အထင်မကြီးဘူးโอ้အမေရိကထေတယ်လို့ဟုတ်ဘူးဆိုပြီးတော့လေးစရချာချာဘာလို့လဲဆိုတော့အင်းမင်းကြီးမရှိဘူးလူအများကြီးလည်းမတွေ့ဘူးလေအမေရိကန်တကယ်တကြီးတွေကလူအများကြီးလည်းမနေဘူးတို့ကတေးတန်တိုင်းနဲ့ချန်နေတာဘူးမလေးရှားမှာအင်္ဂါတွေထွက်လာရင်လူအများရဲ့တပုံကြီးအများပြောစရာကောင်းတယ်အခုဒီမှာတစီမြို့ရွာလိုပဲအင်္ဂါတွေထွက်လာရင်လူတိုင်းကအိမ်ထဲမှာလားကားထဲမှာလားလိုက်ကျွန်တော်မပါပြပါကကားမောင်းတဲ့လူတွေ့ရင်တော်တော်လေးလိုက်ကြတယ်ဘယ်လိုခေါ်အားချတယ်လို့ပြောဘာလို့လဲတမျိုးပဲအထင်ကြီးတယ်အော်တယ်အားချတယ်ကားမောင်းပုံမှန်လမ်းလျှောက်တဲ့လူကိုကျွန်တော်တို့ကဘယ်လိုလဲတခုတော့သွားနေကျွန်တော်ပြောင်းပြန်ဖြစ်တာကိုကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့အင်ကြီးလေအင်ပြင်းကြီးလေမရှိဘူးပေါ့ဒီကတော့အင်ဘာမှမတိုင်းကြရပါလားတရားစစ်စစ်ဒါကဲရောက်စစ်စစ်လည်းမရှိဘူးကောလာဘူမဟုတ်ပဲပဲကဲဒီမလဲဘိုးရောက်ပြီးမှကဲမလိုက်ရှာတာပဲသိမလဲမတိတော့အထင်သေးတယ်အကယ်ကမြို့ကြီးဆိုရင်လည်းဒီမှာဆက်လေလိုက်ပေါ့ဒီမှာအရားပြောတယ်တချို့ကပြန်ချင်တယ်လို့ပြောတယ်တကယ်ပြန်ချင်သလားဆိုတော့လည်းမပြန်ချင်ပြန်ဘူးခဏကပဲဒီလိုတော့တော့အဖေနဲ့တော့ဆိုတော့ဘာဖြစ်လဲဆိုတော့ဒီအဖွဲကျွန်တော်ဒီမရှင်းနေတော့အိမ်ကလူတွေကဒီလောက်ကြီးတဲ့ပတ်စံမြိုင်ဖို့တိတ်မပြောလဲမို့ပေါ့ဒါပေမဲ့အမေရိကရောက်ပြီးဩစတြေးလျရောက်ပြီးဆိုတဲ့တဲ့ကြားတဲ့နေ့ကစားပြီးခင်ဗျားတို့ကတတိစီနဲ့မထဲလိုက်ဘူးစီမစီအမေရိကရောက်ပြီးကြားတဲ့နေ့ကရောက်ပြီးဆိုရင်အဲ့ဒါတွေကတော့အချိန်ဝေးပတ်စံတောင်းလို့ရပြီ
ချီလို့ဆိုတော့ချမ်းတဲ့နေရာရောက်ပြီဘာလို့ချမ်းသာပါလဲတို့အမြုံလေအမြင်ဟုတ်လားမသိရင်စားချင်ပါဒီလေးမယ်ကျွန်တော်အမေရိကန်ဩစတြေးလျတို့ကျွန်တော်ခဏညောတင်ပေးတယ်အိမ်ကလူတွေကဒီလိုထင်တာလဲမမားဘူးခင်ဗျားတို့တို့လည်းလိန်တာဘူးဘယ်လိုလိန်လဲဆိုတော့လိန်တာမဟုတ်ဘူးလည်းချမ်းသာပါတဲ့လိန်စကားလည်းချမ်းသာလိန်တော့မလိန်ဘူးဒါပေမဲ့လိန်တယ်လိန်ကမလိန်ဘူးဒါပေမဲ့လိန်ဆိုတော့ဘိုးရောက်သွားတဲ့အများစုမှာပြရလို့ဒီ90ခွန်ရခိုင်နှုန်းလောက်ကအလို့တမဖြစ်သွားတယ်စကြုံမှာပညာနဲ့လက်ခံတဲ့နေလို့ရန်နေတယ်အနည်းဆုံး95ရာခိုင်နှုန်းကစကြုံမှာလို့တမလောက်ချတယ်ဒါပေမဲ့စကြုံမှာနည်းနည်းပပစကြုံမှာအလုပ်လုပ်တဲ့တာပုံကိုဒီဘက်ကမပူချဘူး holiday ရှိပြီရုံးပိတ်ပြီးစမယ်မင်းသားလို့အခုပဲမှာတော့လူတွေက neck tie မတုံးကြတော့ဘူးအခုက neck tie မတက်ဘူးဆိုတော့လေပိတ်တော့ပိတ်ပြီးမှပန်းချန်သွားကြတယ်မင်းသားလို့ကဲဒီဘက်ဖို့ပတ်တာဖို့ရရအောင်အကောင်းဆုံးအလားပါဆုံးတဲ့ကောက်ခါလို့ခါ我们看的是的 Mercedes 的 BMW 的是的，哎，发现没修看哎看，哎高估把收班的把收看不，把都要收的好多嘞，估考不，但我们不一样不，多米亚考不，哪边嘛别个看的不差，我嘞你别个看的，哎俺嘞当然他们明呢。မိခင်ကြီးကအဲ့ဒီတပ်ပုံကြည့်လိုက်တော့အော်ငါသားကအဲ့လိုအိမ်မျိုးမှနေတယ်။ဘာဝင်ကြမိခင်ဒီလာမကြည့်ပါဘောချမ်းရွှေနဲ့လည်းလုံးပေါ်စုတောင်းတယ်။ငါသားအိမ်နဲ့အိမ်လောက်ကောင်းတာအိမ်မင်းသားမိခင်ကြီးကလာကြည့်ပါစေဆိုတော့လေ။ဆိုတော့တောင်းတယ်။ဆိုတော့ဒါစားရှောင်းတယ်ဆိုတော့သူများလာရင်အိမ်မှာလာရင်မိခင်ကြီးကသူများကိုပြတယ်ဟဲ့ငါသားကဒီလိုအိမ်မျိုးမှနေတယ်ဒီလိုကားမျိုးမောင်းတယ်ဆိုပြီးကြွားသေးတယ်အဲ့လိုပုံစံနဲ့ပဲပို့လိုက်တော့တကယ်ဖြစ်မှန်လို့အင်္ဂါလိုတွေကခင်ဗျားဖြစ်မှန်မသိတော့ဘူးဒီလောက်ကားတဲ့အိမ်မှာနေနိုင်တယ်ဒီလောက်ကားတဲ့ကားမောင်းတယ်ဆိုဘာလို့မပို့နိုင်ပါလဲဟုတ်လားလိုက်စမ်းတော့အားကြောင့်ကျွန်တော်အိမ်ဘက်ကလိုဘက်ကအလိုတွေကိုကျွန်တော်ပြမတည်ဘူးကျွန်တော်တို့ပြောတယ်ကောင်းပြီနောက်တစ်ခုကမလေးရှားရောက်လာတဲ့တချို့လူငယ်တွေပေါ့အများဆိုတော့မဟုတ်တရားလူတော့မပေါ့ကျွန်တော်သိပါတယ်။ဒီကတော့တရားတန်ရှင်းဖြူစင်းနေနော်တရားတော့တက်တွန်းချလို့မလိုက်ကြဘူးကျွန်တော်သိပါလေ။ဘာတိပါဘူးသိပါလေ။ဟုတ်ကဲ့ရောက်သွားတယ်။တနေ့ကောင်ဆက်ရုံမှာလို့ရရပြန်ပါတော့အိမ်ပြန်လာတယ်။မလေးရှားမှာမဝိုင်းနိုင်တဲ့ဘီယာကဈေးပေါ်လိုက်တာ come on ညတော့ပေါ့ပွဲလို့ကြားတယ်ပြန်ဖိကြတယ်ချစ်တော့ရှိလာပြီကွာတချို့ကတော့အင်္ဂါအိုးမိဘကရဲမတောက်တယ်လို့မှာထားခဲ့တယ်မတောက်ချင်ဘူးဆိုပြီးခုတ်ပဲတောက်မယ်လို့လည်းအာသူမွေးပြီကွာတခါတောက်ရင်လည်းမဖြစ်ပါဘူးငါလည်းတောက်ခဲ့တယ်ဒီခုလေးငယ်ရမသွားသေးဘူးနင်တို့ဘီယာကတခါရဲတောက်တာနဲ့ငရဲဖို့မယ်ဆိုမေတ္တာရှိတဲ့တရားမို့တော့ကြားတာတော့ထုံးလို့ပြီးတယ်အဲ့ဒါလူကြီးကတော့တဆယ်တော့တောက်လိုက်ပါခါတော့လည်းနှခါတော့ပြောရလာတယ်ပါသွားတယ်လို့ရှိရှိမင်္ဂလာရှိတော်သူကမတရားတော်သူတို့ရဲ့တိုက်တွန်းခြင်းကိုကြားတယ်မြင်တယ်ဒါပေမဲ့မလိုက်တော့ဘူးမင်္ဂလာရှိတော်သူဖြစ်ခြင်းနဲ့ဆိုရင်မဖြစ်လဲမတရားတော်သူတို့ရဲ့တိုက်တွန်းခြင်းကိုမလိုက်နဲ့ number 1ဒုတိယအနေနဲ့ပါလဲလူဆိုးတို့ဤလမ်းတွင်မရိုက်လူဆိုးတွေကိုမြင်တယ်ပြီးတော့မှလည်းရှိတယ်ဒါမဲ့သူတို့နဲ့မပေါင်းတတ်ဘူးလူဆိုးတွေနဲ့လူဆိုးဆိုတာဘယ်လိုမျိုးလဲဘယ်လိုမျိုးလဲနေရဆိုးလိုက်တာလို့ပြောတယ်ဘာလို့လားလို့လဲလူဆိုးဆိုတာကသူများကောင်းဖို့မစင်စားပဲနဲ့သူများရဲ့ဂျာစင်းဖို့သူများအချိုးတမုတ်ပဲနဲ့ဘာဖြစ်လဲအချိုးရဲ့ဒီဘက်ကပါကျွေးရုပ်အချိုးရုပ်သူများဂျာစင်းရင်တို့အရဝမ်းတာ
ဆိုတဲ့လူတွေကတော့လူဆိုတွေကအိုးသူတို့ကအလုပ်တိကျလိုက်ပြီးကောင်းဝယ်လိုက်ပြီးဆိုတော့သင်ချလို့မရတော့ဘူးမနာလို့လားဘိုးကလာခါတူးတယ်ဆိုရင်အဲ့ဒါပြတ်သွားတယ်မနာလို့စိတ်ရှိတယ်သူမြအောင်မြင်ဖို့သူမှမလိုလားသူများကြဆင်းပါစေဒုက္ခရောက်ပါစေဆိုတဲ့စန္ဒရှိတယ်လို့သူများကိုချိန်လို့ရှုံးချပေးမှကိုယ့်အဖြစ်ကိုမမြင်တဲ့လူကလူဆိုဒါပေမဲ့မင်္ဂလာရှိတော့သူကပါဖြစ်တယ်လူဆိုးရဲ့လိုင်းတွေမရက်မနေမင်္ဂလာရှိတော့သူဖြစ်နေဆိုရင်လူဆိုးတွေနဲ့မပေါင်းနဲ့အပေါင်းတဲ့အမှအမြဲဆိုင်တယ်နော်လူဆိုးကနေနေဆိုင်ရတဲ့ဆိုင်တယ်တတိယအနေနဲ့ဘာဖြစ်လဲမင်္ဂလာရှိတော့သူတွေမရှိတော့ရတာကတတိယကဘာဖြစ်လဲမချီမဲ့မြင်ပြုတော့သူတို့နာမလိုက်စုပြပါမြန်ရမြန်တာကြည့်လိုက်တယ်ကျွန်တော်ကြည့်တယ်ခဏနေဒီစီဝေးပြပြမှာပြင်သွားစားမလဲဆိုတော့သူကတွေးနေပြီမြန်လုံးကတော့ကျွန်တော်ကြည့်တယ်ဒါပေမဲ့မြင်တာကကျွန်တော်မဟုတ်တော့ကျွန်တော်မြင်တော့ကြည့်တော့ကြည့်တယ်မမြင်ဘူးကျွန်တော်ကကြည့်လိုက်တယ်ကြည့်လည်းမမြင်နိုင်တော့ကျွန်တော်ပြောတော့မကြောက်အောင်လေမင်းဆိုင်လေးမျက်စိနဲ့မှတ်ပြလိုက်ဆိုတော့ဘာဖြစ်လဲမချီမဲ့မြင်တယ်လေမချီမဲ့မြင်ပြုတော့သူတို့အစီဝေးနိုင်မထိုင်ဆိုတော့သူများကိုဝေဖန်တဲ့သူများကိုရှုံးချတဲ့အဖြစ်မလို့မပါဘူးသူများကိုချိန်လုံးဝေဖန်ရှုံးချတော့သူကအမင်္ဂလာရှိတော့သူဖြစ်တယ်အာမင်အာမင်ကျိုးအိုးသူတိမောင်ပြင်းတော့တဲ့ချိန်လုံးသူများကိုဝေဖန်တာပဲအိမ်ပြန်လို့မရဘူးဘယ်လောက်တော့နေနိုင်လဲဆိုရင်တော့မဟုတ်လားဒါလည်းလူပြူလူငယ်ပြောချင်တာမလားအိုးကောင်မလေးကငါ့ကိုချိန်လို့ကြည့်တယ်လူချိန်လို့ကြည့်တယ်ဆိုတော့ခင်ဗျားတို့သိတယ်ခင်ဗျားလည်းကြည့်လို့ပေါ့နော်သူများကိုရှုံးချတဲ့အထင်သေးတဲ့လူနဲ့အရာပေါင်းတဲ့နဲ့အလုံးပေါက်ပြောနိုင်တယ်ဆိုရင်ခင်ဗျားလည်းပါသွားလို့နေမှာပဲခင်ဗျားဆက်လာလည်းပါလေကိုသူအယုတ်ချောလို့ကိုကျွန်တော်သူစီသွားမယ်ကိုဆရာပြောလာနော်ပြောတော့ချောတယ်ဒါပြီးမယ်နော်တို့တော့လည်းမစိုးကြပြောတယ်အဲ့ဒီစီဖွဲ့ကတော့အတန်တော့တိတ်ခေါင်းတယ်ဒါပြီးမယ်ပြောတော့နည်းနည်းပူတယ်ပေါ့အဲ့ဒါပူတယ်ပေါ့ကျွန်တော်ကရှုံချတယ်ကဲရတဲ့ဘက်မှာကျွန်တော်အားခံကြတယ်ဘုရောတော့တန်တိတ်ကောင်းတယ်ဒါပြီးမယ်ပြောတော့ချောတယ်ဒါပြီးမယ်ရှုံချတဲ့ဘက်မှာကျွန်တော်အရင်အားတန်တယ်တဘာဝဖြစ်တော့အချိန်ပါတော့အခုဆရာပြန်နဲ့ဆရာတို့ကတော့ပြောတော့ချောချတယ်ပြောတဲ့တော်တယ်ဒါပြီးမယ်အဲ့တော့ကျွန်တော်တို့စာဝေးပါလိုက်မယ်အခုကအေးဆရာတို့တော့ဆွတောင်းပေးရအောင်ဆိုပြီးကျွန်တော်ပြောရအောင်ဆိုဆွေးနွေးဖို့ဆိုရင်ကျွန်တော်ထပ်ပြောလို့မရဘူးထပ်ပြောလို့မရဘူးတို့အိမ်တော်လိုက်တဲ့သူများဝေဖန်တဲ့အိမ်ပြန်လို့မရဘူးဆိုရင်တော့ခင်ဗျားလည်းနည်းနည်းဆွေးနွေးနေလို့ပဲဟုတ်လားဟုတ်ပါလားဟုတ်ပါတယ်ဒါပေမဲ့ခင်ဗျားလည်းကျွန်တော်တင်ထားဖို့ကသူတို့မရှိတဲ့ချိန်မှာသူတို့တခြားလူကိုဝေဖန်တဲ့လူကခင်ဗျားမရှိတဲ့ချိန်မှာခင်ဗျားကိုဝေဖန်လိုက်မယ်နော်အမခံတိတ်မရောနဲ့မင်္ဂလာရှိတော့သူကဘာဖြစ်လဲမတိမဲ့ပြီးပြုတော့သူတို့ရဲ့အစည်းအဝေးမထိုင်တဲ့ကိုကြားလည်းမကြားချင်ဘူးသူများအကြောင်းပြောမယ်ဆိုသူတောင်းပေးပါသူတို့အားလည်းချက်တွေ့ပြီးဆိုရင်ကိုရောသူတို့ကိုမအစားတော့ဘူးပါစာတိုင်းကိုအမပေးနဲ့သူတို့အတွက် intercession သူတို့ကိုစားဆိုတော့ပေးပါလာမပြီးဆိုရင်သူတို့ကိုထပ်ပြီးပါလေထပ်မတော့ push မလုပ်နဲ့ကဲတဲ့ကိုရောသူတို့မအစားလောကမှာတုံ့ပြန်မှုတစ်ခုရှိတယ်။အော်မှာကျွန်တော်တို့စီဝေးလုံးနေတော့အရက်တမားတယောက်ကလည်းမဝင်လာလိမ့်မယ်။အတားကြိုက်တဲ့သူလည်းလာတော့ရှောက်တတ်ဘူးအရက်တမားတွေမဝင်လာမယ်လို့ရှက်ပေးလာမယ်။များဆိုတော့ပြည်တယ်ဒီကတဲတော်လူကြီးတွေကလူငယ်တွေကတောင်းနေ။မျက်နှာပြုတ်ပြုတ်လေးနဲ့ဒီမှာ
ဆက်လို့မရအောင်ကြိုက်ပါမယ်ခင်ဗျာဒီမှာနော်ဘုရားကိုရှိခိုးတဲ့တိုင်ရှင်တော်လူတွေစီဝေးနေရာကိုလာတော့စပယ်နဲ့ဆိုပြီးသူအမြန်ဆုံးဘုရင်အပြေထုတ်ပြီးထုတ်သွားပါပဲကဲမင်းမလာနဲ့တော့ဆိုပြီးကြိုင်လည်းကြမိဒါတော့ပြမလို့နောက်တစ်ခုကအေးမိတ်ဆွေများကျွန်တော်ဘုရားပြည်တယ်တရားပြည်တယ်ပြောလို့ရှိရင်ဘုရားရှိခိုးလို့မှာဒီမိတ်ဆွေကဘုရားလည်းမသိတရားလည်းမသိစာရမဏေချီတော်မူလဲမှာသူကအချုပ်ထဲရောက်လာပြီအားလုံးခဏချစ်လို့ဆိုတော့တရားလည်းဘောခဏအားလုံးတို့ထောက်ပြီးဒီကိုတော့ဆိုတော့ပြအောင်ဆိုပြီးမဲ့ခွက်နဲ့ဆိုတော့ခြင်းလေတုံ့ပြန်လို့ဒီလိုပဲအာမင်အာမင်ဒီကနေ့ယေရှုခရစ်တော်ကကွာလာလမ်ပူမြို့ဝေလာမယ်ဆိုရင်ကွာလာလမ်ပူမှာအခြေဆုံးတတိအရာရှိကြီးနာမည်အခြေဆုံးမင်းသားမင်းသမီးတွေတွားခြင်းတယ်ဆိုပြီးလိုက်ရှာမှာမဟုတ်ဘူးမို့ဆိုမှမိဘမဲ့ကလေးတွေပါရှိတယ်သူတို့ကိုလိုက်ပြပေးပါလို့ယေရှုတောင်းဆိုတယ်ဒါခရစ်တော်ရဲ့သဘောတရားဒါကြောင့်မလို့ဂျုံချီတော်သူများနေနဲ့တကယ်မင်္ဂလာရှိခြင်းတယ်တကယ်ဘုရားရှင်နဲ့ရှိတော်ကောင်းခြင်းတွေအားလုံးကိုယ်တိုင်ကိုယ်ချလက်တွေ့ကျင့်သုံးသက်ရှင်ခြင်းနဲ့ဆိုရင်ခရစ်တော်နဲ့ရှိတော်စိတ်ထားကိုကျွန်တော်မရှိရမယ်အာမင်အာမင်အာမင်ကိုကျွတ်တွေ့တာမရှိဘဲနဲ့ဘုရားရှင်လိုတော်ပါရှိတယ်လေဆိုတော့ရှာပေးမှာမင်္ဂလာရှိတော်သူ၌မရှိတော့အရာမင်္ဂလာရှိတော်သူရဲ့ရှောင်ကျင်ရမယ့်အရာအလုံးရှောင်ကျင်ပေးမှာဒါပေမဲ့ဘာဖြစ်တယ်လဲဒီမင်္ဂလာရှိတော်သူကအဲ့ဒီသုံးချက်ကိုမရှိတဲ့အဖြစ်သူတို့မှရှိတဲ့ကိုရှိတယ်ဘာလဲတောက်ကျွန်တော်မလိုက်ဆိုပြပါထာဝရဘုရား၏တရားတော်၌ဝိလျော်၍သူများကထင်သေးတဲ့မလာမနာလိုတဲ့ဝေဖန်တဲ့အစည်းအဝေးမှာလုံးဝမပြောဘူးမင်္ဂလာရှိတော်သူရဲ့ပျော်ရွှင်တဲ့နေရာဟာဘာဖြစ်တယ်ရလဲထာဝရဘုရားရှင်ရဲ့တရားတော်၌ယောဝိလေဒါမင်္ဂလာရှိတော်သူဟာထာဝရဘုရားတရားတော်၌ဝိလျော်တော်သူဖြစ်တယ်မင်္ဂလာရှိတော်သူဖြစ်ခြင်းနဲ့ဆိုရင်တရားတော်၌ဝိလျော်ပါဒီတရားတော်၌ဝိလျော်ခြင်းကလည်း Sunday ဘုရားကြောင့်ရောက်မှဝိလျော်တာမဟုတ်ဘဲနဲ့နေ့နဲ့မပြတ်ပါဖြစ်လေရှင်ချင်းအောင်မြင်တော်သူသည်မင်္ဂလာရှိကိုယ်နိုင်ငံရောက်လို့မင်္ဂလာရှိတာမဟုတ်ဘူးဒီနိုင်ငံရောက်လို့မဟုတ်ဘူးအပြင်အခြေအနေတွေကမဟုတ်ဘူးအတွင်းပိုင်းနဲ့ဆိုင်တယ်ထာဝရဘုရားရှင်ကိုယုံကြည်ကိုးစားလေးစားလေမကောင်းတဲ့အရာကိုရှောင်လေဘုရားတရားနဲ့ဝိလျော်ပြီးနေ့နဲ့မပြတ်ကိုရောရဲ့ကောင်းမြတ်ခြင်းကိုစေချအောင်ပြီးတော်သူသည်မင်္ဂလာရှိအဲ့ဒီမင်္ဂလာရှိတော်သူဟာလုံးလေတဲ့မြတ်နိုင်ပါဖြစ်လေအောင်မြင်လိမ့်မယ်အိမ်မှာလည်းအောင်မြင်မယ်ယုံမှာလည်းအောင်မြင်မယ်လမ်းမှာလည်းအောင်မြင်မယ်ကျွန်တော်တို့ကကောင်းကြီးပဲယူချင်တယ်ကျွန်တော်တောင်းရှိတော့ဘုရားခိုင်းတဲ့အရာကိုကျွန်တော်မလိုက်တော့ဘူးမလုပ်တော့ဘူးတကယ်စစ်မှန်တဲ့ခရိယာဟာဘာဖြစ်လဲအစိုးရတရားတော်သူတွေငါနာတော့လိုက်ချင်တယ်ဆိုရင်ဘာဖြစ်လဲကိုယ့်ရဲ့အလိုဆန္ဒကိုရင်းပယ်ပြီးကိုယ့်ရဲ့ဝါခရိုင်ကိုထမ်းရွေးငါနာကိုလိုက်ရမယ်ဒါကြောင့်မို့လို့တကယ်စစ်မှန်သောခရိယာမင်္ဂလာရှိတော်သူဟာသူရဲ့အတွေ့အခေါ်ကလည်းခရစ်တော်ရဲ့အတွေ့အခေါ်ရှိတော့နောက်ခရစ်တော်ရဲ့တပည့်တော်ဖြစ်ရမယ်အပြောအဆိုလည်းခရစ်တော်ရဲ့ပြောဆိုရမယ်ဆယ်လုံးတွေနော်နှုတ်ဆက်စကားတွေပြောဆိုတော့သူဖြစ်ရမယ်အမွာအရာအလုပ်အကိုင်ကိုယ့်ရဲ့အချင်းတရားကလည်းခရစ်တော်ကိုအယောင်ပြဟတ်စီတော့ခရစ်တော်ရဲ့တဘာဝကိုအယောင်ပြဟတ်စီတော့ဘဝဖြစ်လာဖို့ရဘုရားရှင်၌အားလုံးအတွက်အလိုတော်ရှိတယ်အကြောင်းလို့မင်္ဂလာရှိတော်သူဖြစ်နိုင်ကြဖို့ရအတွက်ရောက်စီတိုင်းနဲ့ဒီအသင်းတော်ကိုဘုရားရှင်ကောင်းချီးပေးပါစေအာမင်အာမင်အာမင်ကိုကျွန်တော်တချင်းနပို့တပ်ပြီးနားတော်ရှိပါလားတောင်းပြီး we will hear new day အိမ်လေးဒလက်နောက်တပို့ကျွန်တော်နားတော်ကြရအောင်အဲ့ဒါပြီးဒီမှာလည်းချင်းတွေကိုကျွန်တော်မြန်မာရှိတဲ့ဇုံမီဖွဲ့ကျွန်တော်မြန်မာရှိတဲ့ဆိုတော့ဇုံမီစကားနဲ့ကျွန်တော်တပို့တို့ဆိုပေးပါမယ်
နော်ကောင်းပြီ new day ဆိုရဲဒီနေ့ဟာနှစ်သက်ဖြစ်တယ်အာမင်ဒီနေ့နှစ်သက်ဖြစ်တယ်အရင်မနေ့ကနေ့ကိုပြန်ရှင်းတာပေါ့ပြန်တာဖြစ်ပါလားပြန် rewind လုပ်တာမဟုတ်ဘူးဒီနေ့ကကျွန်တော်လောကမှာတခါမှမမြင်ဘူးတဲ့နေ့ဖြစ်တယ်ဒီကြောင့်မလို့ကျွန်တော်တို့အကောင်းဆုံးသမီးလေးကျလောက်နေပြန်တက်ရှိလို့ပြရှင်တို့မရှိဘူးဒီတိုင်းအတက်တော့အတက်မုန်းနဲ့တက်ရှိဘူးလက်ဆက်တော့အတက်မုန်းနဲ့တက်ရှိလို့ပြလိုက်လို့ရှိဒီနေ့ကနေ့တက်ဖြစ်တယ်ဟာလေလုယာအာမင်
Amen. Hallelujah. Amen. ကဲခွာရကြလား Amen. ဆရာရဲ့အဖွဲ့လူဖတ်တာတွေကိုကျွန်တော်လက်ခုပ်ဒီမှာကော်ပီကြပါတော့ကိုလည်းအကောင်းဆုံးကျွန်တော်စားသုံးရတာဖြစ်တယ်။နောက်မှအချင်းများဖြစ်တဲ့တကယ်ဖျားရှင်ရစကားပြောနေပြီဖြစ်တယ်။တရားတွေအတွက်ဂျေဆုကိုချီးမွမ်းရအောင်။ကျွန်တော်ဒီကမတ်တက်ရပြီးမှဖျားရှင်နဲ့မှပြန်လည်ပြီးမှဒီကဂျေဆုကိုချီးမွမ်းကြရအောင်။ဖျားရှင်လေးကောင်းမြတ်တော်မူတဲ့အရာတွေအတွက်ကျွန်တော်ဖျားရှင်ကိုပြန်လည်။ဒီကနေ့ကျွန်တော်စီမံပါ။အိုးဖျားရှင်ကိုလည်းတမန်တော်ချီးမွမ်းပါလေဖျား။ဒီတော့ဖျားရှင်ပြည်တော်မူတဲ့အရာတွေဂျေဆုတဲ့။အိုးဖျားရှင်တော့ပြည်နေတော့အိုးဆရာမဘုရောဆောင်ရတဲ့ဟောဖျားရှင်တော်ရှင်တော်မိမြောက်ကိုဆောင်တဲ့ဒီတော့မှမိတ်တာဖိတ်တော့အရာတွေဂျေဆုကိုချီးမွမ်းပါတယ်ဒီမှာရှိတော်သားမင်းများတို့လည်းချူပဲဂျေဆုတင်တယ်လျောက်ဆရာတော်မှာနောက်ဘက်တော့အတန်ကိုနားထောင်တဲ့ဟောပန်ကန်ဆိုတုံ့ပြန်တဲ့အသက်တော်လေးမှာပြန်တဲ့အသက်တော်မှာစက္ကန့်လေးမှာမိချောင်းကောင်းချီးပေးတော်မူပါဒီနောက်ဘက်တော့မှာဖျားရှင်စကားပြောတဲ့ရှိတော်ကြောင့်ဂျေဆုကိုချီးမွမ်းပါ၏ဟာလေလုယာဂျေဆုကိုချီးမွမ်းတဲ့ယေရှုနာမနဲ့ဖျားရှင်တဲ့မှာပြန်တဲ့စက္ကန့်နဲ့ဆုံးတဲ့ကြပါဖျားဖြစ်တော်မူထားတော့ခမဲတော်ဖျားရှင်တော်မလာတော့ချစ်ချင်းမေတ္တာတွေတကောင်တားတော်ယေရှုခရစ်တော်ရဲ့မဆာချင်းကဲတဲ့ချင်းနဲ့ဆုကျေးဇူးပေါင်းတွေတကောင်တန်ရှင်တော်ဝိညာဉ်တော်ဖျားရဲ့မေတ္တာဖွဲ့ခြင်းလမ်းပြတော်နဲ့ချင်းတော့ဘတော်အချင်းမဲ့တော်နဲ့ချင်းနဲ့လမ်းပြအချင်းပေါင်းတို့တွေလည်းယနေ့ဒီမှာရောက်ရှိတော်တာမီအရောက်စင်ပေါ်၌ယခုမှစ၍ကာလဆင်ဆက်တရားတည်ရှိတည်နေရပါစေတော့အာမင်အာမင်